စာလံချံခန်းကြီး97အငယ်1မှ30အမည်ဆုံးသောဖျားဤကွယ်ကာယဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်။ထာဝရဖျားသည်ငါခိုးလုံးရာငါ၏ရဲတိုက်ငါကူးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏။အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေးတသောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဤဒိုင်းလွာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမှောင်မိုက်ထဲမှလည်တတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းအနားမှလူတစ်ထောင်ဒီလေရဘဲမှာလူတပေါင်းလဲတော်လဲတင့်ကိုမချိမခိုက်ရတင်းဒီကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမြန့်သာရှိလိမ့်မည်ဒါရဖျားသည်ငါခိုးလုံးရာဖြစ်တော်မူ၏ဟုတင်းဒီဆို၍အမြင့်ဆုံးသောဖျား၌နေရာကျသောကြောင့်တင်း၌မကောင်းသောအနိဋ္ဌာယုတ်မကတ်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းကကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍တင်းခြေကိုကြောက်နှင့်မထိမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆာချီပင့်ကြလိမ့်မည်တင်သည်ခြင်သည့်နှင့်မွေဆိုးအပေါ်မှကြော်သွား၍ခြင်သည့်ပြိုနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါ့ကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုတည်သောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကြီးစုကိုသူအားပြမည်